တဘာဝတရားဟိတာတန်လေးမှာခုတ်ကိုရမဲအဖိုးဘွား900ကျော်ကိုလက်ခံဆောက်ရှောက်ပေးနေရဆိုတဲ့တဲ့င်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အဲတန်လေးမြို့နယ်အတွင်းဖွင့်လှစ်ထားပြီးတော့ခုတ်ကိုရမဲနေတဲ့အဖိုးဘွားတွေကိုလက်ခံဆောက်ရှောက်ပေးမှုတွေပေးနေတယ်။တဘာဝတရားဟိတာတန်လေးမှာအဖိုးဘွား900ကျော်ကိုလက်ခံဆောက်ရှောက်ပေးနေတာဖြစ်တယ်လို့လည်းသိရပါတယ်။ဟုတ်ပါတယ်။ဒီမှာဆိုရင်လည်းအဖိုးဘွား900ကျော်ကိုလက်ခံဆောက်ရှောက်ပေးနေတဲ့တဘာဝတရားဟိတာတန်လေးမှာဆိုရင်တော့အသက်80ကျော်ပင်စင်စားဝန်ထမ်းတွေလည်းရှိနေကြတာပါ။သူတို့တွေအနေနဲ့ဆိုရင်လည်းမိဘတွေဆုံးမခြင်းညီကိုမောင်နှမတွေနဲ့အတူနေထိုင်ခဲ့ရတယ်။သူတို့တွေအနေနဲ့ဆိုရင်တော့တကူရဲသမားတွေဖြစ်တဲ့အတွက်ညီကိုမောင်နှမတွေမရှိတော့တဲ့နောက်မှာတော့တဦးတည်းဆက်လက်နေထိုင်မှုအဆင်မပြေမှုတွေရှိတယ်။ဒါကြောင့်မဲကြန့်ရှိနေသေးတဲ့ဘဝရဲ့တက်တန်းတစ်လျှောက်ကိုတရားအားထုတ်ရင်းနဲ့ဖျက်သန်းနိုင်မှုအတွက်တဘာဝတရားရိတ်တာတန်လျင်ကိုရောက်ရှိလာကြတာဖြစ်တယ်လို့လည်းပြောကြားထားကြပါရယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းတဘာဝတရားရိတ်တာတန်လျင်မှာနေထိုင်သူတဦးရဲ့ပြောကြားထားမှုတွေကိုလည်းဖွင့်ပြပေးလိုက်ပါရရှင်။ကောင်းပါတယ်အခုကတော့လျောင်းနဲ့လျောက်ဒီမှာနေထိုင်မကောင်းဖြစ်လို့လို့ရှင်လေလျောင်းနဲ့လျောက်ကူညီဟိုစောင့်ရှောက်တဲ့အပိုင်းလေးတွေပေါ့နော်ဒီကဟိုဆရာတော်ကလည်းအစသာရေရာဟိုလိုအပ်တဲ့စေဝါပညာအစဆရာဝန်ရအစအကုန်လုံးဒီမှာဟိုလောက်ကင်ပြီးရင်တော့အကုန်လုံးအရှင်းပြေပါဒါအဖရည်ရွယ်ချက်ကဒီမှာကိုယ်အသေးရွယ်နဲ့မတိခင်ရောဒီတရားလုပ်ကလေးလှုပ်သွားမယ်ဆိုတော့ရည်ရွယ်ချက်နဲ့ကိုဒီကိုရောက်လာတာဒီတဘာဝတရားရေးတာမှာဆိုလို့ရှိရင်လေခိုးခိုးရမဲနေတဲ့အဖိုးဘွားများစွာကတဘာဝတန်လေးသေးတာမှာရှိနေကြတာဖြစ်ပါတယ်သူတို့တွေကတော့သားသမီးတွေဆုံပြစ်လိုက်တဲ့အဖိုးအဘွားမိသားစုတွေနဲ့အဆင်မပြေတဲ့အဖိုးဘွားအိမ်တော်ဘက်ဆုံးပါသွားလို့တဦးတည်းကြံခဲ့တဲ့အဖိုးဘွားနဲ့လက်ပြီးမှာတောင်းရန်စားတောင်းနေတဲ့အတွက်လာရောက်အနှံတဲ့အဖိုးဘွားတွေသားသမီးကတရားဝင်လာရောက်အနှံတဲ့အဖိုးဘွားပြီးတော့ယောဂဝေဒနာရှိလို့ဘဝနေဝင်ခြင်းကိုတရားအားထုတ်ရင်းဖြတ်သန်းနေတဲ့အဖိုးဘွားစတဲ့ဘဝပုံစံများစွာနဲ့အဖိုးဘွားများစွာဒီတရားရိပ်တာမှာဒီဘဝတရားရိပ်တာတန်လေးမှာရှိနေကြတာလည်းဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းဘဝတရားရိပ်တာတန်လေးမှာနေထိုင်တဲ့သူတို့ရဲ့ပြောကြားမှုလည်းအခုလိုပဲဖွင့်ပြပေးလိုက်ရပါတယ်။အဲ့တော့ဒီလိုပဲဟိုမိဘမရှိတဲ့လူတွေပေါ့နော်ပြီးတော့ဆင်းရဲတဲ့လူတွေဟိုခိုးခိုးရမရှိတဲ့လူတွေခေါ်ထားတယ်ဆိုတော့အဖေတို့ကတိတယ်ပေါ့နော်တိပြီးတော့နောက်ပိုင်းကျတော့ဟိုဘလိုဖြစ်လာလဲဆိုတော့ဟိုနာခက်ဖြစ်ပြီးတော့အဖေအဖိုးကြီးဆုံးရောဆုံးတော့အခါကျအဖေကတာသမီးမရှိဘူးလေမရှိတဲ့အခါကျတော့အဲ့နဲ့ဒီဆရာတော်ဒီမှာခေါ်ထားတယ်ဆိုတော့အဲ့နဲ့အဖေကရောက်လာတာပေါ့အဖိုးဘွားတွေကိုလက်ခံဆောက်ရှောက်ပေးနေတဲ့တဘာဝတရားရိပ်တာတန်လျင်မှာဆိုရင်တော့သီလရှင်အဆောင်တန်ဃာတော်အဆောင်နာမကျန်းသက်ကြီးဘိုးဘွားအဆောင်အစရှိတဲ့အဆောင်စုစုပေါင်း130ကျော်ရှိပြီးတော့လူဦးရေအနေနဲ့ဆိုရင်တော့2800ခန့်ရှိတာပါအဲ့ဒီအထက်မှာဆိုရင်တော့အဘိုးဘွားပေါင်း900ကျော်နာမကျန်းသူကတော့800ကျော်တန်ဃာ900သီလရှင်900နီးပါးထိရှိတာဖြစ်ပါတယ်တဘာဝတရားရိတ်တာတန်လျင်မှာအဖိုးဖားတွေရဲ့တနေ့တာအတွက်အိယာထတာကိုလက်တန့်စင်တာတရားထိုင်တာနေလေစာစားတာတွေကိုပါစေတနာဝန်ထမ်းတွေကလုပ်ကိုင်ပေးနေကြတာပါဒါတွေအပြင်ဆိုရင်လည်းဘာသာစကားသင်ကြားပေးတာတွေကိုလည်းနိုင်ငံခြားသားစေတနာဝန်ထမ်းတွေကလည်းလာရောက်ကူညီလုပ်ကိုင်ပေးကြတာဖြစ်တယ်လို့လည်းသိရပါတယ်ဒါတွေနဲ့ပတ်သက်ပြီးတော့လည်းစေတနာဝန်ထမ်းဖိတ်ခေါ်ပေးသူတဦးရဲ့ပြောကြားထားမှုတွေကိုလည်းဖွင့်ပြပေးလိုက်ပါတယ်ရှင်ဒီလိုမျိုးလေးရေတာမှတွေ့ဖို့ဒီတော့လေရတာအများကြီးရှိတယ်ဒါပေမဲ့ဒီကောမကူဒိုလိုမဲရှာတယ်ပြီးမှဒီဆီရိုဒီအားလည်းရှင်းပြနေတယ်အမှန်တရားဒီအားနဲ့ပြည့်စုံပြီတချို့ရတာမှတော့လေဒါပေမဲ့မပြည့်စုံဘူးဟုတ်ကဲ့ပါရှင်အခုဖြေစားသွားတာကတော့တဘာဝတရားရေးတာတန်လျင်မှာစေတနာဝန်ထမ်းဖိတ်ခေါ်ပေးသူဆရာလေးရဲ့အမိန့်ကြားမှုတွေလည်းဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါတဘာဝတရားရိပ်တာတန်လင်ကို1990ခုနှစ်ကပေါ့နော်မြေဧက98ဧကမှာစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်ဒီတရားရိပ်တာကိုဦးဆောင်ဖွင့်လှစ်ခဲ့တဲ့ဆရာတော်ဦးဥဒမသာရကတော့တရားရိပ်တာဖွင့်လှစ်ရတဲ့အကြောင်းကိုအခုလိုပဲမိတ်ကြားထားပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းတဘာဝတရားရိပ်တာတန်လင်တည်ထောင်သူဆရာတော်ဦးဥဒမသာရရဲ့မိတ်ကြားမှုကိုလည်းအခုလိုပဲဖွင့်ပြပေးလိုက်ရပါတယ်နေလို့လည်းကောင်းတည်လို့လည်းကောင်းတဲ့တရားရိပ်တာဖြစ်အောင်ပေါ့လေနေလို့ကောင်းမှလည်းသေးလို့ကောင်းမှာပေါ့နေဖို့တင်မကောက်သေဖို့ပါထည့်စင်တာသေဖို့နေရာမရှိဘူးတကယ်ကျတော့စေုံဆိုတာလည်းသေလို့မကောင်းအိမ်ဆိုတာလည်းသူကဟိုစီးပွားရှာလို့တာတီဗီကြည့်လို့တာကိုလို့ရှင်တာလို့ဖို့တာကောင်းတာသေဖို့ကောင်းတဲ့နေရာတော့မဟုတ်ဘူးလမ်းဘေးလည်းသေလို့မကောင်းဘူးအဲ့တော့တေးစရာနေရာရှာတဲ့ပြဒနာကိုလည်းဒီတရားရိပ်တာကိုအသုံးချတာဆိုတော့ဟိုဒီမှာလာသေးခြင်းနဲ့ဆိုရင်တော့မှတေကန်နီးနေပြီဆိုရင်တော့မှရတယ်
အခုချိန်မှာဆိုရင်တော့ခုကိုရမယ့်တက်ကြီးဘွားတွေတနေ့တက်တနေ့အများပြားလာတယ်။အဲ့ဒီအတွက်ပဲဒီတရားရည်သားတစ်ခုရဲနဲ့မလုံလောက်နိုင်တော့တဲ့အတွက်လှဲကူမှာရှိတဲ့မြေကိုဧကမှာပါတက်ကြီးဘွားဆောက်ရှောက်မှုရိတ်သားတစ်ခုကိုလည်းထပ်မံဖွင့်လှစ်သွားဖို့အစီအစဉ်နေတာဖြစ်တယ်လို့သိရပါဗျ။